jam mai gua, dekai ayam mai gua. Adi pengu tina minoli, dekai aku li, dekai cicu le, dekai ulun nala tong la, adui nala nala gua. Ai adui mau li, ku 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 ku, dekai u piang le pi nai nai gua no. Dekai alau cici lom nai mau tuam luai u. Adui oleh piu piu le, tu temen lom am sa u le, tu dekai u sa tau ka sa di season ni le, tu sa so le. Ku isu no meja lau bu lo. Aku tu lam eh. เลิกซ้ําแหละเนี่ยตัวผมตะบักค่ะตะเย่ๆตาเนี่ยจ้าไปตัวจริงไม่หยอดเตะแล้วล้ํามาเว้ยชิเตยย้อมล่ะอ่าคุณเนี่ยน่ะสึกก็ดามีมีมีไว้ล่ะปုံเน้มาเนี่ยเนี่ยเปียมามีอ่ะคุณเปียอะไรปริตัตเนี่ยดูๆจิ๊ดๆมาเองชิเนี่ยอะไรอยู่อ่ะคุณเนี่ยน่ะไม่ผิดอ่ะตัวตัวตะแกเนี่ยจะบ้องชอบเสร็จด้วยมาเปียบินแต่ป่ะป่ะบ้องชอบเสร็จด้วยมา กูไจ่ตาดิกูลุกขึ้นตาดิกูซ้าขึ้นตาดิกูผิดขึ้นตาดิอกုံลงผิดอ่ะดิล่ะกูซานะชื่อตาดิอกုံลงผิดเลยอ่ะป่ะเนาะพี่แล้วกูไม่ลุกขึ้นในหาดิเว้ยลงอ่ะเอ๊ะไอ้ตัวโจซ้าแกอ่ะแล้วไอ้ตัวกูเปียวไอ้ตัวกูเปียวให้เนาะไอ้ตัวเปียวมาป่ะเนาะแต่แม้อะเต้ใส่ก็รอนี่สินี่สินเตียเตียผัดตันอ่ะรอกระซ้าโหใส่เปลี่ยนเสียงอ่ะได้ใส่แล้วมันซ้าจินตาดิมันซ้าเว้ยกูชื่อมาเมียนเนี่ยได้หาดิมันซ้าเว้ยเนีย
တိုင်ရုံတို့အများကြီးပါပဲကျွန်တော်အတွက်ပတ်မှုမှုအားတွေအများကြီးကောင်းပါတယ်ပြည်ကြီးမြားကြာတကယ်တကယ်အရန်ကိုတကယ်လည်းအားကြရတယ်တကယ်လည်းချီးကျူးပါတယ်ဟိုတကယ်ကိုအဲ့လိုနှစ်လအတွင်းမှာတော့ဟိုကိုအရန်စူးစမ်းခဲ့ရမှာစူးစမ်းမှုနဲ့တန်တယ်နော်ဟုတ်တယ်တော့ကလေကိုကိုလည်း confidence ပိုရှိသွားတယ်နော်ခုပြဿနာဘာဖြစ်လဲဆိုတော့ဒီလိုတွေတားမေးတဲ့ခါကျတော့တာဝန်အရန်ကြီးတယ်ကြီးကြီးသွားတယ်မထိန်ထားလို့မရတော့ဟုတ်တယ်မထိန်လို့ကမရတော့ဘူးပြဿနာအချိန်မှလည်းအခုဖုန်းနေတားလာတယ်ရ60 plan ကိုသိကျင်တယ် challenge ကိုသိကျင်သူတို့ရှိမှအဲ့ plan ကမရှိဘူးတကယ်တော့ကျွန်တော်တင်လိုက်တယ်ဆိုတာကကိုယ့်ရဲ့ပြောင်းလဲမှုကို record လေးအနေနဲ့ရဲ့နောက်တကကျေးဇူးတင်ထားတဲ့သူတွေကျေးဇူးတင်ဖို့ရဲ့အဲ့ဒါလေးရေးပြီးတင်လိုက်တာပါအဲဒါလေးကိုကြည့်ပြီးတော့တရားပဲဖြစ်နေရပဲဖြစ် motivation ရပြီးတော့ gym ကိုရောက်သွားတယ်ဆိုရင်လည်းအကျိုးရှိတာပဲလေနော်အဲ့သဘောမျိုးလေးနဲ့တင်လိုက်တာဒါပေမဲ့အခုကျတော့ကိုကအရန်တောင်းဝင်ကြီးသွားရဲ့အပြင်မှာလာကြည့်လို့အဲ့လိုမဟုတ်ရင်ဒုက္ခပဲဆိုတော့ကိုကထိန်းထားမှာပေါ့နော်လို့တော့ဖြစ်သွားတယ်မိုက်စားပုံတွေအများကြီးရှိသေးတယ်မနေ့ကတွေးလိုက်တယ်လေမပြရဘူးပရိသတ်ကမပြရသေးဘူးဖြည့်ချင်းပြမယ်လုံးဝအရန်မိုက်တဲ့ပုံတွေရှိနော်ရှိသေးတယ်ရှိသေးတယ်ဆောင်းဆောင်းဆောင်းတော့ကြည့်တယ်အဲ့လိုမျိုး body မျိုးကိုကြိုက်တယ်ပေါ့နော်အရင်လဲဟိုဘယ်လိုပြောမလဲဟိုလိုအရင်အကြီးကြီးလဲမဟုတ်ဘယ်လိုမျိုးပြောပြောအဲ့လိုမျိုးလဲမဟုတ်ပေါ့နော်အဲ့လိုရှီတင်ရှီတိုက်တဲ့အဲတကယ်ယောက်ျားလေးတယောက်မှရှီတင်ရှီတိုက်တဲ့အနေထားမျိုးပေါ့အဲ့လိုခန္ဓာကိုပုံစံမျိုးသဘောကျတယ်မှတ်ထားလိုက်ကိုကြီးကြပိုချောရအောင်ဟမ်ဒီလိုတဲ့ဒါဟမ်အကိုစင်စရာလေးပေါ့စင်စရာကြီးကဲစင်စရာကြီးလာပြီခင်ဗျာကောင်းတော့ဘယ်ဟာဘယ်ဟာပမာပမာကြီးတော်တော်ကောင်းတယ်ဆိုမစားရတာကြတော့ကောင်းတယ်နော်ချန်ဟောင်းညောင်းအွန်းတကယ်ပါခွန်ကျွေးနေတယ်တရားနေတယ်ကိုကြီးရဲ့စက်ဘက်ကိုဒီမှာပဲခင်ဗျာကကျွေးနေဘလို့ထွက်ပြေးလိုက်တာဟုတ်ပါကိုကြီးကပြောင်းမေးလိုက်တာဘယ်ပြောင်းရလဲပြောင်းခိုင်းနေတိုင်းနေသွားကိုကြီးကအစရရဆော့ရတူဒါမဲ့အခုကတော့စိတ်ကလည်းအရင်ပြင်းထန်တယ်ဂျင်ဆိုလည်းကျွန်တော်တို့ထက်အစိုးရရောက်တယ်ကျွန်တော်ကကျွန်တော်9နှစ်ရောက်မှဆိုကျွန်တော်အနည်းဆုံး9နှစ်မှရောက်တယ်လူဒါမဲ့ तू အမငုံလို့ထိုင်ဆောက်တယ်မြဲရအောင် तू ဆော့တယ်ကျွန်တော်ထက်လည်းပို့ပြီးတော့အစားရှောင်နေတယ်အခုချိန်မှာ तू ကလုံးဝပတ်တင်နေမိုက်သွားပြီကျွန်တော်အခုချိန်ဒီဖောင်းနေတော့မပိုက်ရဘူးဟုတ်လားကျွန်တော်အခုလို့ချောကလက်တွေပဲကျွန်တော်ကမနေနိုင်ဘူးစားရနော်ဟုတ်တယ်မြန်ဒါဖိတ်ပြီးတဲ့ဒါလိုအပ်ချက်တွေပါရရှိလားပြည်သက်တရားဒါရက်60ပြည်မှာတကယ်ကိုစိတ်ဝင်စားနေကြရှိမှာပါချပေးလိုက်အာဆရာထူးနဲ့ဆိုင်ပါကြီးဆရာထူးနဲ့ဟုတ်လားဆရာထူးကျွန်တော်ဆရာထူးရှိမယ်ဆရာနစ်ထူးရှိမယ်ဆရာနစ်ထူးဆရာထူးဆိုကျွန်တော်ရဲ့ legend ထူးအောင်ထူးအောင်တေချာလည်းမောင်းမိရယ် train မိရယ်လိုအပ်ချက်ကတော့ဘာမှမရှိဘူးခင်ဗျားရယ်အဲ့လိုပြောကြပါဘောနော်ကိုစေးတောက်တယ်ဒီစေးတောက်တယ်နဲ့ဘာစေးမှမတောက်ဘူးကျွန်တော်တဘာဝတိုင်းမှာစော့တယ်တိတိတိကျစားတယ်စော့တဲ့အချိန်လေးကိုလာကြည့်လို့ရှိရင်သိပါလိမ့်မယ်ကျွန်တော်ဘယ်လောက်စော့လဲဆိုတော့အဲ့အဓိကစိတ်ပဲဟိုအစရဲအခန့်ကောင်းပြီးသားလို့လည်းပါတယ်ဗောနော်လုံးဝဂျင်မစောတဲ့သူရက်လျှောက်စက်အတွင်းတော့အဲ့လိုတော့မရပြောင်းလဲလို့တော့မရဗောနော်ကိုညီတို့ကတော့ဟိုးရင်ထဲကဂျင်စောတဲ့လူဆိုတော့အဲ့ဒါကြောင့်အခန့်ရှိပြီးသားမလို့ပြောင်းလဲလို့မြန်တာပါတခြားဘာမှတော့မရှိပါဘူးဟုတ်ပါဘူးလက်ရှိမှာကိုလိုပဲဒါကိုညီကဒါဝိုင်းလင်းနေစစ်ပတ်ကြီးနေဟာမဝိုင်းဟာဝိုင်းပါဘူးအမှန်လဲကျွန်တော်ကအဲ့ဒါကြီးအကုန်လုံးကဟိုဂျင်စောရဲ့အချိန်တော်တွေမှာအဲ့ဒါကြီးအကုန်လုံးကမရှိဘူးအဲ့လိုမျိုးမရှိဘူးဟိုငကိုတွေကလည်းအဲ့လို
cũng như đúng không anh ấy cho nó luôn phong trào luôn sai mà cho nó mà xe thú vậy xe thú vậy thú không vậy cho nó anh ấy phong trào tất sai mà bảo tôi nói lên mày đó là tên mình xin cảm ơn anh ấy là nó ok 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 chào.